တော်မရမြတ်ကြီးဆလလာအလိုင်စလမ်ကိုမဒီနာရောက်ပြီးတိတ်မချဘူးဟာဇတ်ဂျီဘရာဟိမ်အလိုင်စလမ်ရောက်လာတယ်ရောက်လာပြီးတမန်တော်ကိုမေးတယ်အစ္စလမ်ဆိုတာဘာလဲတော်မရမြတ်ကြီးဆလလာဆန်ပြောပြတယ်အစ္စလမ်ဆိုတာနော်လူတယောက်အီမန်သက်ဝင်ယုံကြည်ပြီးတဲ့နောက်နမတ်ဖတ်တာရိုးစားထားတာဇကတ်ထုတ်တာဟတ်လုပ်တာနော်ဂျီဘရာဟိမ်အလိုင်စလမ်ထပ်ပြီးမေးတယ်အီမန်ဆိုတာဘာလဲအီမန်ဆိုတာကနော်အလ္လာဟ်ရှိမတ်သခင်ကိုယုံကြည်တာမလာအီကာကောင်းငင်တမန်တွေကိုယုံကြည်တာနဗီတမန်တော်တွေကိုယုံကြည်ဒီတိုင်းပဲကြံကံဒီကိုယုံကြည်တာကယ်မတ်နေ့ပြန်လည်ရှင်ပြန်ထားမယ်နေ့ကိုယုံကြည်တာတမန်တော်ကြီးဆလောဆမ်အဲ့ဒီလိုရှင်းပြခဲ့ဒါအစ္စလာမ်ရဲ့အစအပိုင်းမှာနော်ဟာဇတ်မောလာနာတာရီဂျမီလ်ဆာဘ်တမန်ဘာကာတုံရဲ့ဘယန်တစ်ခုမှာနော်မောလာတာရီဂျမီလ်ဆာဘ်ကပြောပြတယ်တမန်တော်ကြီးဆလောဆမ်ဝဖာတ်မြတ်ဖြစ်ခင်အဲ့ဒီမိဂွန်းပဲဂျိဗရာဟိမ်မိခဲ့တဲ့မိဂွန်းပဲဟာဇတ်အမန်ဘင်အာစ်ကတမန်တော်ကြီးဆလလာအလိုင်အစ္စလာမ်ကိုပြန်ပြီးတော့မိတယ်ယာရဆူလလာအစ္စလာမ်ဆိုတာဘာလဲတမန်တော်ကြီးဆလလာဆမ်အဲ့ဒီအချိန်ဘာအဖြစ်ပြီးခဲ့လဲအစ္စလာမ်ဆိုတာလူတွေကိုနှုတ်ချိုချိုနဲ့စကားပြောတာနော်ဒီတိုင်းပဲဆင်းရဲတဲ့သူတွေကိုကျွေးမွေးတာအဲ့ဒါအစ္စလာမ်အမရ်ဘင်အာစ်တကင်ထပ်ပြီးမိတယ်ယာရဆူလလာအီမန်ဆိုတာဘာလဲတမန်တော်ကြီးဆလလာအလိုင်အစ္စလာမ်အဖြစ်ပြီးတယ်အီမန်ဆိုတာဆဘာလုတ်တာနော်လူတွေနဲ့ပတ်သက်ပြီးဆဘာလုတ်တာဒီတိုင်းပဲအခြားသူတွေကိုမတ်လုတ်ပေးတာအဲ့ဒါအီမန်လေးစားအတမိတ်စင်ညောင်များခင်များဒီတော့အစ္စလာမ်ဆိုတာဘာလဲနှုတ်ချိုချိုနဲ့စကားပြောတာလူတွေကိုနှုတ်ချိုချိုနဲ့စကားပြောတာကျွန်တော်တို့မှတ်ထားပါနော်နှုတ်ကထွက်တဲ့ချိုတာတဲ့စကားလုံးကဒုနီယာမှာရှိတဲ့ဘေးပြားရီမှမမီဘူးလေးစားအတမိတ်စင်ညောင်များခင်များနော်လူတယောက်ကိုနှုတ်ချိုချိုနဲ့စကားပြောလိုက်နော်ပြားရီဆိုတာရှားပေါ်တင်ပြီးသွားရင်နော်ခဏနေရင်အဲ့ဒီအရသာပျောက်သွားလေနှုတ်ချူချူနဲ့နောက်တယောက်ကိုစကားပြောလိုက်အဲ့ဒီလူရဲ့ရင်ထဲမှာဒီလောက်ကြည်နူးသွားလိမ့်မယ်တသက်လုံးအဲ့ဒီစကားသူမိတော့မှာမဟုတ်ဒေသအတမိတ်စီညီနောက်များခင်များဒီတိုင်းပဲကျွန်တော်တို့မှတ်ထားနော်နှုတ်ကြမ်းကြမ်းနဲ့စကားပြောတာနော်လူတယောက်ကိုကြမ်းကြမ်းတတ်တန်စကားပြောတာအဲ့ဒီလောက်အထိခားတယ်နော်နှုတ်ကြမ်းနဲ့စကားဒီလောက်အထိခားတယ်ဒုနီယာမှာရှိတဲ့ဘေးသမုတ်တရားကရေမှာအဲ့ဒီလောက်အထိမခောက်တော့ပင်လည်းရေသမုတ်တရားကြီးခါတာထပ်ပူပြီးတော့အဲ့ဒီနှုတ်ကြမ်းကြမ်းနဲ့ထွက်လာတဲ့စကားပူပြီးတော့ခါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကြည့်ကြည့်တစ်ခါတခါနှုတ်ကြမ်းကြမ်းနဲ့ပြောလိုက်တဲ့စကားလုံးတစ်လုံးကြောင့်မိတ်ဆွေအချင်းချင်းကြားထဲမှာရင်းနှီးမှုပျောက်ဆုံးသွားတယ်နှုတ်ကြမ်းကြမ်းနဲ့ပြောလိုက်တဲ့စကားလုံးတစ်လုံးကြောင့်ဇနီးမောင်နှံကြားထဲမှာချစ်ခင်မှုတွေပျောက်ဆုံးသွားတယ်နှုတ်ကြမ်းကြမ်းနဲ့ပြောလိုက်တဲ့စကားတစ်လုံးကြောင့်မိသားစုပြက်ပြားသွားတယ်လေးစားအတမိတ်ဆွေညီနောင်များခင်များဒါကြောင့်နှုတ်ချူချူနဲ့စကားပြောပါတခြားသူကိုကျွန်တော်တို့ငွေကြေးဥစ္စာတွေနဲ့မကူညီနိုင်နေပါစေတခြားသူကိုကျွန်တော်တို့အစားအသောက်တွေမချွေးမွေးနိုင်နေပါစေဒါလောက်တော့သူ့ကိုဆွတ်တကာလှုပ်လိုက်ပါဘာဆွတ်တကာလဲနှုတ်ချူချူနဲ့သူ့ကိုစကားပြောလိုက်ပါနော်သူ့ကိုအင်တမောက်ကိုပဲဝမ်းပန်းတတပြုံးပြလိုက်ပါအဲ့ဒါလေးပဲကျွန်တော်တို့သူ့ကိုကူညီလိုက်တဲ့ကဲ့သို့ဆောဝါအလ္လာရှိမတ်တခင်ချင်းမြတ်တော်မှုလိုက်မယ်